อกูอัญญาเดต้ากูตั้วไปแล้วตาวนทั้นส่งแม่ BPLE เนี่ยอาจารย์อัยอัจฉิงกูเปียวปะเมเนาะอัยอัจฉิงสุดาดิเล่าอยู่โลไม่อยากปูเนาะเล่าอยู่โลไม่อยากตรุงวยจีนเนี่ยเวรโลไม่อยากปูกูได้เนาะอัยอัจฉิงชิโลกูก็ไต่ปะโลกูกูได้เล่ามาอัยอัจฉิงสุดาชิลาดาเนาะอกู BPLE ฮะ MDAA เนี่ยไต่ปวยปองมะสว่าต้วยไต่ลาได้ตัดผิดตรุBPLA เนี่ยกูแกเยมูหมองซองค่ะหาเน MOD เนี่ยกาวนผิดแต่อู้เยมูเนี่ยยินนี่แต่ဆက်ဆံရေးရှိတလို့မကြာခဏလဲတွေးဆုံမှုရှိကြတယ်ဇာမနီတို့ရဲ့အိမ်အပြန်လန်းအတွက်အားလုံးနဲ့ညှိနှိုင်းဆက်သွယ်ပြီးသားဖြစ်တယ်အားလုံးပဲမင်္ဂလာပါခင်ဗျာညီနောင်လေး channel ကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ channel ဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရဲတိုက်ပွဲတဲ့တန်းတွေကိုတင်ဆက်ပေးတော့မယ့် channel ပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပြီးစောင့်မျှော်အားပေးကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာနေပြီးတော့ PDF တက်ရင်အမဆေးရလေးစေးတက်ဖွဲ့ကပြည်သူများကိုကြမ်းမာရေးရှောက်ရှောက်ပေးတယ်အဲ့ဒါမှငါတို့ပြည်သူတတ်မတော်အဲ့ဒါမှငါတို့ပြည်သူအချစ်တော်နော်ပြည်သူတွေကိုကြမ်းမာရေးရှောက်ရှောက်ကာကွယ်ပေးတယ်ပြည်သူအတွက်ကာကွယ်ပေးတယ်နော်အခုတိုက်နေတဲ့အဖွဲ့တွေကတကယ်တိုက်နေတဲ့အဖွဲ့တွေကနော်ပြောမယ်ဆိုရင်သူတို့တွေကပြည်သူအတွက်စာတီထုတ်ပေးတယ်ဥပမာတကောင်စီရင်ကောက်တာတို့စစ်မှုထမ်းတာတို့မင်းတို့ဒီနေရာကိုမင်းတို့စစ်မှုထမ်းရင်မင်းတို့စစ်မှုထမ်းရင်မင်းတို့တကောင်စီရင်ကောက်ရင်ငါတို့တောင်းမြူဘူးငါတို့နဲ့တွေ့မယ်ဆိုပြီးတော့နော်စာထုတ်ပေးနိုင်သေးတယ်ငါတို့ကရင်ပြည်နယ်ကကြည်လိုက်နော်လက်နဲ့ကင်ပြီးတော့ဟာသူတို့ကိုသူတို့ဟိုဗလဲအဖွဲ့အစည်းတွေဒီ KBA ဆိုမလေးနာမည်ဆိုအပြန်စားเนาะပြည်သူအာကရင်အကျိုးပြုဒီမိုကရေစီအကျိုးပြုနောက်ပြီးတော့ PC ဆိုတာငြိမ်းချမ်းရေးเนาะ KNA ပြောလိုက်မယ်ဆိုရင်သူတို့ကအဖွဲ့အစည်းတွေအများကြီးရှိပြီးတော့ငါတို့ပြည်သူအတွက်စာလေးတစ်စောင်တော့မထုတ်ရဲဘူးဟာနေတော့ဒီနေရာမှာငါတို့ပြည်သူတွေကိုမင်းတို့မထီနဲ့အဲ့လိုစာလေးတစ်စောင်တော့မှเนาะမချစ်ရင်တော့မှဟန်ဆောင်ပြီးတော့စာလေးထုတ်ပေးရတော့မှမထုတ်ရေးကြဘူးအဲ့ဒါပဲကြည့်တော့ဟုတ်တယ်ရပြီလေเนาะအဲ့ဒါကြောင့်မို့ဝန်သားအာရနဲ့เนาะရခိုင်ပြည်ကိုပြောင်းနေမလို့ချစ်ဖို့ကောင်းလိုက်တာကျန်ပီဒီအဲ့လေးဒီအခုနော်ဦးတေဇန်ဝုတ်ချက်ချင်းလဲပြီသူ့ရဲ့ကိုပိုင်စီးပွားရေးတွေသူ့ရဲ့ပိုင်စီးပွားရေးအခုရောင်းလေလံရောင်းချနေပြီနော်အဲ့ဒါကြောင့်မို့ပြောတယ်အသူတို့ကမင်းအွန်လိုင်းကိုမင်းအွန်လိုင်းကိုဗတဲ့ပတ်စံစီလို့ရှိရင်မင်းအွန်လိုင်းကိုသူတို့ကဖားပြီးတော့ပေါင်းနိုင်ပြီဆိုရင်သူတို့အတွက်အကျိုးအမြတ်ရမယ်သူတို့အတွက်တစ်သက်တာလုံးနော်ကြည်ဝါချမ်းသာမယ်တိုးတက်ကြည်ဝါချမ်းသာမယ်လို့ထင်ခဲ့တဲ့ခရိုနီခရိုနက်တွေအခုအကုန်လုံးခွေးဖြစ်ကုန်ပြီနော်စိတ်ဓာတ်စည်းကမ်းပညာမကောင်းပဲအကောင်စားယူနီဖောင်းဘယ်လောက်ပဲဝုတ်ဖို့ဟုတ်ပါနော်တော်လန်ရေးစစ်သားတော်လန်ရေးသူရဲကောင်းဖြစ်လာမှာမဟုတ်ဘူးအပြောလေးနဲ့နော်အပြောလေးနဲ့တော်လည်းရေသူရေကောင်းဖြစ်မှာမဟုတ်ဘူးနော်လက်တွေလုတ်ပြမှပြီးသူတွေကသိမ့်မှလေမင်းတို့အရေးချင်းကိုမြင်မှလေမင်းတို့ကအပြောလေးနဲ့ပဲပြောပြီးတော့စစ်လက်တခါမှမတိုက်ဘူးနော်အလူခံစားပြီးတော့စစ်လက်မတိုက်ဘူးဒါပေမဲ့သူများတိုက်ပြီးသားဟိုသွားပြီးတော့ဟိုဗလဲနှကားလို့ပေါ့နော်ဒါပုံရိုက်ဗီဒီယိုဖိုင်တင်ပြီးတော့ကြွားနေတယ်ဒါပေမဲ့အမှန်တရားကမကြဘူးနော်ကြောင်ရည်ကြကြမငုတ်ဘူးကြကြလိတ်လို့မရဘူးအချိန်တန်ရင်အဖြစ်ပေါ်မှာပဲအခုကြည့်နဂါအဖြစ်ပေါ်သွားပြီเนาะအရင်တော့ကဘာသူမှမယုံကြည်ဘူးကျမလည်းမယုံကြည်ခဲ့ဘူးနဂါကသူများမစ်ရှင်တွေခိုးပြီးတော့ဝယ်ပြီးတော့เนาะလိုင်းဘော်တင်တယ်ပြောတော့ကျမမယုံခဲ့ဘူးအခုเนาะရှင်းရှင်းလင်းလင်းမြင်နေရပြီဟုတ်ပါမလည်းကရင်ပြည်သူတွေကစာမတက်တဲ့သူနိုင်ငံရေးနားမလဲတဲ့သူစီးရေးနားမလဲသူလူမျိုးရေးအစွန်ရောက်သူတွေကကရင်စစ်တိုက်တာကိုယုံနေကြတယ်အမှန်ပဲလေ
ดูกันอามันจะยากุดูคนชาลุมยาบุนอเล็ดด้วยมาจีไรบ้าตุ้มยาเนี่ยนายสิลูสิงารู้กินยี่ปีเนี่ยมาเบ็ดคู่มามาเอามีนากูจีเลยอันนั้นกูดูกันหัวจังเปียอันนี้สิเอ็มลุติสับพ่อมีอารมณ์บ้าอาจังมาเปียลุมยาบุเอ๊ะเอ๊ะเฉยตะเด็งก้องเลยเนาะเยเนงาโดอีနိုင်ငံတော်တဲ့มิสพွဲကနေရွှေပြောင်းလောက်တာအလောက်တာအစုံကျွန်တော်တို့လိုအပ်နေတာကကဘာရဲ့လေးစားအတိမပြုမှုကိုဖြစ်တယ်ဟုတ်ပါအဲ့တော့ပြောတာလေเนาะโอ้บะแลดาบองแลต่ายนี่ล่ะเว้ยต่ายหน่อยมั้ยเลยอะคูมาต่ายน่ะหมออูอะหยังเนาะแลต่ายเดะเลยอะคูแลต่ายเนี่ยตะเฉยโลเว้ยต่ายนี่ล่ะเว้ยเนาะต่ายนี่ล่ะเว้ยดาแม้ตู่ญาโลမျိုးမျိုးดิสะค้านดิมาเจญญาไหนบูตู่ญาโลမျိုးสะค้านดิမျိုးดิมาต้ายไหนบูเอ้อล่ะเว้ยแค่ตาဟုတ်တယ်เนาะဒီစာသားအရင်ကောင်းတယ်သူပြောတယ်ကိုကိုကိုသားထင်တလို့ရှိနေပြီမဲ့ကျွန်တော်တို့နိုင်ငံဟာကဘာရဲ့ဘယ်နေရာအတွက်မှတကယ်တမ်းအရေးမပါလာဘူးအမှန်လဲအမှန်လဲအဲ့ဒီလိုပဲငါကျွန်တော်တို့နိုင်ငံကเนาะမအီလို့ဒီအာနာစင်เนาะခွေးအုပ်ချုပ်ကတဲ့ကကျွန်တော်တို့နိုင်ငံကဘယ်နေရာမှမအရေးမပါဘူးအဲ့ကြောင့်မို့เนาะတဘဝသံယဇာတတွေဆိုလဲကုန်တလောက်ခန်းတလောက်ရှိပြီပညာစာတတွေဆိုလဲမေအေလို့အိမ်နီနာချင်းတွေကเนาะဝင်ဝီချောင်းတောင်နိုင်လို့ကုန်တလောက်ရှိနေပြီဒီလိုအချိန်မှာကဘာကိုဝင်ဆက်နိုင်မဲ့ကဘာကလေးစားတဲ့ခေါင်းဆောင်မျိုးသားခေါင်းဆောင်နေရင်ဖြစ်ကဘာကလေးစားတဲ့ကျမတို့ရဲ့အမေစုကိုကြတော့အချုပ်ထဲသွင်းလိုက်တယ်ဒါပေမဲ့ကျမတို့အမေစုကတော့အသက်ကြီးနေပြီเนาะအမေစုလို့ခေါင်းဆောင်မျိုးနောက်ထပ်ခေါင်းဆောင်လိုအပ်တယ်ตู้နိုင်ငံလေးตู้อู้ส่องได้နိုင်ငံလေးဆိုပြီးตู้อเยยออกมาต้ายมีหาอะติอะตันอะติเนาะหลู่ดอโตနိုင်ပြီးရဲ့อเมสุเนาะอเมสุตက်လာတဲ့งาနှစ်တော့ကအထိုင်းနိုင်ငံကိုရောက်လာတာเนาะထိုင်းနိုင်ငံကိုလာထိုင်းနိုင်ငံကเนาะအကြီးအကဲတွေကဘယ်လောက်ထိယိုသေးအလေးเนาะအသည့်အမပြုတ်ရတယ်မင်းအွန်လိုင်းနဲ့မတူဘူးเนาะအဲ့လိုလူအဲ့လိုခေါင်းဆောင်မျိုးနောက်ထပ်မနဲ့ရှိဖို့လိုအပ်တယ်ဒီလိုအမေစုလိုမျိုးခေါင်းဆောင်နောက်ထရှိလို့ရှိရင်เนาะကျမတို့နိုင်ငံမျက်နှာမငင်ရတော့ဘူးအခုတော့ကဘာမပြောနဲ့ချီနှံ့နဲ့ဆွာရလောက်ကိုတော့ပြေးမလဲပြေးမနေရတဲ့စောက်ပေါ်မျိုးကခေါင်းဆောင်တက်လို့နေတော့ဖလင်ပေါ်ခွေးတက်နေတဲ့တိုင်းပြည်ကိုကဘာကအထင်မသေးရင်ဘယ်ပြည်ကအထင်သေးမှာလဲအမှန်ပဲအဲ့ဒါကိုလေဟိုသူကလေနဂါးကအပြောကောင်းတယ်နော်နဂါးရဲ့ဆယ်လီတွေနဂါးရဲ့လော်ဘီတွေကဆယ်လီတွေလေနော်ဒီမလဲသူ့ကိုသူ့မလဲနှွေဦးဖောက်ဖောက်လားကတော့ဖောက်ဖောက်လားပြီးတော့ဒီကချင်ဖောက်ဖောက်လားသူတို့ကိုသူတို့ကချင်ဖောက်ဖောက်တဲ့နော်အဲ့ဒီလူတွေကသူ့ကိုဝန်းရံပေးတယ်အမမသူ့ကိုမြောက်ပေးတာငကားအရင်တော့အလောက်မဟုတ်ဘူးနော်ဒီအိုင်လင်းတို့ကသူ့ကိုမြောက်ပေးတာနော်အမမပြောမယ်ဆိုရင်အခုဆိုရင်ငါတို့ကျမတို့ရဲ့ KIA ကိုတော့နော် EAO တွေကအခုပုတ်ခတ်နေပြီအဲ့ဒီ third party တွေအဲ့ဒီပကဖာနဲ့ပြဿနာတဲ့ကတဲ့ကနော်တတိထားမိလားမသိဘူးကျမတို့တော့တတိထားမိတယ်သူတို့စကားပြောနေတဲ့အချိန်မှာနော်သူ့ကိုထောက်ခံတဲ့သူ့ကိုဘယ်လိုပြောမလဲသူ့ကိုဝန်းရံတဲ့အဲ့ဒီຫນွေဥဖောက်ဖောက်နာဘူးကတော့ကနော်သူကပြောမယ်ဆိုရင်ဟိုဘယ်လိုပြောမလဲသူကတဘာပတိဖြစ်တာပေါ့နော်သူ့ရဲ့ရှင်းနေဖြစ်တာပြောမယ်ဆိုဘယ်လိုခေါ်လဲတဘာပတိမဟုတ်ဘူးဘယ်လိုခေါ်လဲအာသူကတတိစာရှင်းလင်းပွဲလုပ်တယ်တနေ့စာစနေပွဲအချိန်မှာ तू က तू လူကိုပဲ तू ထောက်ခံမှာပေါ့ तू လူကိုပဲ तू ဦးစားပေးမှာပေါ့
เนาะปากะพากะโฮอาวีกะนี่ไลน์บ่ไลน์บ่มาชินเน่นกาပြောတဲ့အခါကြလို့ရှိရင်နกาစကားပြောတဲ့အခါကြလို့ဆိုရင်သူတို့အဲ့ဒီ link ကိုเนาะပြန်ရှာလို့တွေ့ရင်နားထောင်ကြည့်လိုက်เนาะနกาပြောတဲ့အခါကြလို့ဆိုသူအရှိန်ကြီးပဲပြောပြတယ်ဘာဖြစ်လို့ဆိုတော့ तू อ่ะဒီ zone ကိုထိချုပ်လို့ရတယ် zone ကိုထိချုပ်လို့ရတဲ့အတွက် तू อ่ะလို့သူတို့လှုပ်လို့ရတယ်အဖန်ပိတ်လို့ရတယ်အဖန်ဥစားအဖန်ကိုပြတ်တက်အောင်လှုပ်လို့ရတယ်အာအဲ့ဒီမှာနกาပြောတဲ့အခါကြတော့အဖန်ကောင်းနေရောပဲပကဖပြောတဲ့အခါကြဆိုလို့စင်เนาะသူတို့อ่ะအဖန်ကိုပြပြလိုက်တယ်เนาะအဲ့ဒီမှာနော်ပြည်သူတွေကပကဖကိုအမြင်ဆောင်သွားတယ်အဲ့ဒီကတည်းကပဲအေးနိခွေးချစ်သူကနော်နိခွေးချစ်သူကဂျားပြတ်ဂိုင်းချုံနော်ခွေးချစ်သူကိုမပေးအောက်ချုပ်ခင်လေနိအမေနဲ့အရင်ပေးအိတ်လိုက်နော်အဲ့တော့မှနိသိရမယ်နိအမေနဲ့နိအိတ်လိုက်တော့မဟုတ်လေနိကိုယ်တိုင်သွားပြီးတော့အိတ်လိုက်အဲ့တော့မှနိသိရမယ်ခွေးချစ်သူလိုမျိုးဂိုင်းချုပ်ကိုငါတို့ကရင်လူထုလက်မခံဘူးကွာနော်နိအမေနဲ့နိအညီပေးအိတ်လိုက်အဲ့ဒါပို့ပြီးတော့ထိရောက်မယ်ခွေးဖြစ်ချင်တဲ့လူတွေခွေးချစ်သူကိုပေးအုပ်ချုပ်မှာမယ်နော်အဲ့ကြောင့်မို့ခွေးချစ်သူမအုပ်ချုပ်ခင်မှာနိအမေနဲ့အညီပေးအိတ်လိုက်အဲ့ဒါမှနိသိရမယ်နေပါစကားပြောတာ ਨੇ ငါနားမလဲဘူးเนาะလူစကားပြောငါလူစကားပဲတတ်တယ်ခွေးစကားကမတတ်ဘူးကဲကျွန်မဒီညလိုက်ကိုဒီလောက်နေမယ်ကျွန်မနင့်ကိုချုံမယ်